ကိုယ်လို့ချိန်မြမကိုကားကောင်းပြီးကျန်းမာဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ယာရင်အားပြည့်မလို့လား။ဒီသက်ဖို့ကျန်းမာစေတဲ့နီလန်းရှိရလေ။လုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းရည်အတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုအထူးခြားပေါင်းစပ်ပါဝင်လို့မျိုးရတန်တို့ပိုကျန်းမာစေတဲ့ NFC ပိဂရရဲ့ရေကောက်ပွဲတွင်မှာရေကောက်ပွဲလုပ်ငန်းစဉ်အားလုံးကိုစောင့်ကြည့်လေ့လာခွင့်ရခဲ့ပြီမဲ့။လာမယ့်2030မှာတော့ရေကောက်ပွဲလုပ်ငန်းစဉ်အားလုံးကိုစောင့်ကြည့်လေ့လာခွင့်မရပါဘူး။ တဟားပွင့်လင်းမြေတာမှုခြေတလန်းနောက်ဆုတ်သွားတာဖြစ်တယ်လို့ရေကောက်ပွဲစောင့်ကြည့်လေလံဤအဖွဲ့တွေကဝေဖန်ကြပါတယ်။ပြီးခဲ့တဲ့သတင်းပတ်ကပြည်ထောင်စုရေကောက်ပွဲကော်မရှင်ကထုတ်ပြန်လိုက်တဲ့ပြည်တွင်းရေကောက်ပွဲလေလံသူတွေဆောင်ရွက်ရမယ့်လုပ်ငန်းစဉ်တွေမှာအရေးကြီးတဲ့လုပ်ငန်းစဉ်အချို့စောင့်ကြည့်လေလံခွင့်ပတ်မလာပါဘူး။အဲဒီအချက်တွေကတော့ဒီ၂၀၂၀အတွက်ကကျွန်တော်ခုပြီးခဲ့တဲ့ရက်ကကော်မရှင်ကထုတ်ပြန်ရတဲ့မှာကျွန်တော်ကျွန်တော်ဥပရိမှုပေါင်တွေကိုဟိုစောင့်ကြည့်လေလံခွင့်မပေးတော့တာမျိုးနောက်တစ်ခါကျွန်တော်တို့စန္ဒမေရိုက်နှစ်ရိုက်နေတာတွေကိုမပေးတော့တာမျိုး ရခိုင်ရွနောက်ပြီးတော့မှမဲဆန္ဒရှင်စင်ပြင်ညာပြသမှုနဲ့ပတ်သက်လို့ရှင်လေမဲဆန္ဒရှင်စင်အချက်လက်ဆိုတဲ့ဟာမျိုးကိုတို့အဲ့ဒါကိုဖြုတ်လိုက်တာမျိုးပေါ့နောက်တစ်ခုကကျတော့ကျွန်တော်တို့ယူကောက်ပွဲနှောင်းပိုင်းကာလမှာဆိုလို့ရှင်ဒီအဲဒီယူကောက်ပွဲဆန်ရအငင်းပွားမှုနဲ့ပတ်သက်လို့ရှိရအဲ့ဒါစောင့်ကြည့်ခုံရုံးကိုစောင့်ကြည့်ကိုမရတော့တာမျိုးဆိုတော့ဒီအချက်ဒီဟိုက2020မှာတို့ထည့်သွင်းလာခြင်းမရှိတော့ဘူးပေါ့ပွင့်လင်းမြင်သာမှုရှိတဲ့ယူကောက်ပွဲတစ်ခုရဲ့ဆန်တတ်မှတ်ချက်တွေကိုစောင့်ကြည့်လေ့လာခွင့်မရတာဟာ ရွေးကောက်ပွဲလုပ်ငန်းရှင်အားလုံးကိုလိလသုံးတဲ့အာမစောင့်ကြည့်လိလသူတွေအနေနဲ့အခက်အခဲတွေ့နိုင်တယ်လို့ရွေးကောက်ပွဲပညာပေးရတဲ့စောင့်ကြည့်လိလရေးမိဖမယားအဖွဲ့ကစိုးပါတယ်ရွေးကောက်ပွဲတစ်ချိန်ပြီးတိုင်းပြီးတိုင်းမှာပူပူကြီးဥမာကောင်းမွန်တဲ့ပွန်လင်းမြနာမှုတွေရှိလာဖို့ဒါမှမဟုတ်လည်းကျွန်တော်ကနောက်ပိုင်းမှာဖြစ်တဲ့ဒီ Free and Fair Election လို့ပြောလို့ကျွန်တော်ကဟိုအာမခံလို့ရတယ်ပေါ့နော်အဲ့တော့အဲ့ဒါကိုကျွန်တော်ကဥတည်တာပဲဒါပေမဲ့အာအခုဒီပွန်လင်းမြနာမှုကဂျာကျွန်တော်တို့ဂျီဘူးကဒီဒီရဲ့လုပ်ငန်းရှင်အရာ နော်လုပ်ငန်းစရာပြောင်းတော့ဟိုနည်းနည်းလေးတော့ပြန်တလန်းဆုတ်တဲ့သဘောမျိုးပါတော့ကျွန်တော်တွေ့ရတယ်ဘာနော်အာတို့တော်လေဒါကော်မရှင်ရဲ့အဲဒီစောင့်ရဲချက်တွေတကယ်လက်တွေ့စောင့်ရဲချက်တွေပုံမှာလေးအများကြီးမူးသီးပါလေးတယ်ကော်မရှင်ကထုတ်ပြန်လိုက်တဲ့စောင့်ကြည့်လည်လာနိုင်တဲ့လုပ်ငန်းစဉ်တွေမှာမဲစင်းပြုဆိုတာကိုယ်စားလှယ်လောင်းမြေစင်းတည်သွင်းတာနဲ့ရုပ်သိမ်းတာကြိုတင်စာနာမဲ့ပေးတာ မဲပေးတာနဲ့မဲစည်းရုံးကြွတ်တာစတဲ့ပုံမှန်ခွင့်ပြုနေကြလုပ်ငန်းရှင်တွေအပြင်ယွကောက်ပွဲစျေးဆက်ညှိနှိုင်းအကောင့်မီတီရဲ့စောင်ရွက်ချက်တွေကိုစောင့်ကြည့်လေ့လာနိုင်နေဆိုတဲ့အချက်တစ်ချက်တိုးလာတာကိုတွေ့ရပါတယ်။ပြီးခဲ့တဲ့လပိုင်းကပဲရန်ကုန်မှာပြုတ်ထုတ်ခဲ့တဲ့နိုင်ငံရေးပါတီဝင်နဲ့ပြည်ထောင်စုယွကောက်ပွဲကော်မရှင်တို့တွေ့ဆုံပွဲမှာယွကောက်ပွဲကိုစံနှုန်း၅ချက်နဲ့အညီကျင့်ပွားသွားမယ်လို့ကော်မရှင်ဥက္ကဋ္ဌကကြေပေးသွားပါတယ်။ဒီယွကောက်ပွဲဖြစ်တာတွင်လေ့ညှိနှိုင်းတာရှိရပါတယ်။နောက်တစ်ခုကဒီယွကောက်ပွဲကြီးစစ်စစ်အလုံးမှာ အများဆုံးဒီလက်နက်နဲ့ရုပ်ောက်ဘာဖြစ်တာ။နောက်ဆုံးတစ်ချက်ကတော့အဲ့တဲ့မြို့ကိုဒီဒီရဲ့တဲ့ဘာကောင်းတဲ့ပုံဖိခဲ့တာ။ဒီအရောဒီသဏ္ဍာန်နဲ့ရုပ်ောက်ဘယ်လောက်အထင်သေးချင်တယ်ကျွန်တော်တို့ဒါ။ဒီမိသားစုကတော့ဒါပဲမယ်အခုခြံလက်ခဲ့တဲ့စောင့်ကြည့်လေ့လာရေးလုပ်ငန်းစုတွေကိုစောင့်ကြည့်ခွင့်မပေးဘဲဆက်လက်ကန့်သက်ထားမဲ့ဆိုရင်တော့မကျင်းပခင်ခတဲ့ကပွင်လင်းမြန်တာမှုအနိုင်ချက်ရှင့်နေပြီလို့ရုပ်ောက်ဘယ်ဆံရပြည်သူလှောက်ရှားမှုအဖွဲ့ကဆိုပါတယ်။ ဆိုတော့တကယ်လို့သာဒီအချက်လက်တွေကိုကော်မရှင်နေနဲ့ဒီလိုပဲအကန့်တတ်ထားမှာဆိုရင်ကျွန်တော်တို့အခုအချိန်မှာပြောနိုင်တာကတော့အရင်ကျင်းပခဲ့တဲ့ရွေးကောက်ပွဲတွေနိုင်ရှင့်မှာဆိုလို့ရှိရင်၂၀20ရွေးကောက်ပွဲယာပွင့်လင်းမြေသားမူယာဒါအာနေချက်ရှိရယ်ဆိုတော့ကျွန်တော်အခုမကြည့်ခင်ပါလေကျွန်တော်စပြီးတော့ပြောလို့ရနေပြီ။ကျန်တာကတော့ကျွန်တော်တို့ကျန်တဲ့ကြီးကွန့်ရှိရဲ့ဖြစ်စဉ်တွေထပ်ကြည့်ပြီးတော့ကျွန်တော်တို့ပြောမှာဆိုတော့ပထမအချိန်မှာဟိုကကျွန်တော်ဘာမှဒီအစောပိုင်းမှာတော့ကျွန်တော်ဒါကိုစပြီးတော့မှာကျွန်တော်တို့ဟိုတိတ္တာထင်ရှားတဲ့အကောင်ကျွန်တော်လက္ခဏာရပ်ပါပဲဒါတော့ ပြရန်စုရွေးကောက်ပွဲကော်မရှင်နဲ့ရွေးကောက်ပွ क, ဲစောင့်ကြည့်လေ့လာရေးရပ်ဖက်ဖွဲ့စည်းတဲ့ဟာဒီလာပိုင်းနဲ့တွဲส่งဆွေးနွေးတော့ဖို့ရှိနေတယ်လို့သိရပါပါတယ်ခင်ဗျာ